အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတိုင်ခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းတိုင်ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ကရင်ဆရာကြီးကျော်စင်ဟင်းရဲ့တပတ်စာတဲတော်ပေရီဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဖန်အမျိုးကဆရာကြီးကျော်စင်ဟင်းရဲ့ခုနှစ်သားသမီးများအတွက်တပတ်စာဆောင်းရယ်တဲတော်ပေရီဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးနှစ်ပြီးအားပေးသွားကြပါလိုက်ရန် share လေးလုပ်ပေးသွားခဲ့ကြပါလို့လေးစောစောပန်ကြားလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးကျော်စင်ဟင်းရဲ့ခုနှစ်သားသမီးများအတွက်တဲတော်ဘေးရင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာလိုက်ရန် share လေးလည်းလုပ်ပေးခဲ့ကြပါလို့ထမင်းရှင်ပရိသတ်ပေါင်းကိုလေးစောစောပန်ကြားပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်မိတ်ဆွေပေါင်းမင်္ဂလာပေါင်းနဲ့ပြည့်စုံသောဒီတစ်နေ့ဖြစ်ပါသည်ကျွန်တော်ကျော်စင်ဖန်ပါမိတ်ဆွေတို့အတွက်တပတ်စာပေးတင်စတင်တော့မှာဖြစ်ပါတယ်အင်္ဂလိပ်လို15ရက်နေ့ကနေပြီးတော့12လပိုင်း15ရက်နေ့ကနေပြီးတော့21ရက်12လပိုင်း2022အထိတပတ်စာပေးတင်မယ်ဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေရဲ့ရင်ထဲမှာအဝေးတနေရာနဲ့ပတ်သက်ပြီးအဆက်အသွယ်ကောင်းသတင်းကောင်းရရှိဖို့ကိုပဲဒါကိုရဲ့ရင်ထဲမှာမျှော်လင့်တောင်းတနေပါတယ်အဲ့တော့ကိုယ့်ရဲ့ဘဝမှာလုပ်ငန်း2မျိုးဝင်ငွေ2မျိုးနဲ့အဲ့လိုမျိုးဘဝမှာဝင်ပေါက်ငွေဝင်ပေါက်2မျိုး2စားရအောင်ကြိုးစားမယ်ဆိုတော့ကိစ္စလေးကိုအခုရင်ထဲမှာစဉ်းစားတွေးတောနေတယ်။မျောနဲ့တောင်းတရည်မှန်းချက်ကတော့ငယ်ရွယ်တဲ့သူများအဖို့ကြကြနနသူတို့အတွက်ကိုစုဆောင်းပေးဖို့ရှာဖွေပေးဖို့အတွက်ကိုပဲဒါကိုယ့်ရဲ့ရင်ထဲမှာမျောနဲ့တောင်းတနေပါတယ်။ကိုယ့်ကိုယ်ကိုမြင်မြန်ဆန်းဆန်းလူလားမြောက်ဖို့အသိဉာဏ်လေးဥစ္စာပစ္စည်းတွေစသည်အပြင်ကျွယ်ဝဖို့စုဆောင်ပြီးဖို့အတွက်ကိုပဲဒါကိုယ့်ရဲ့ရင်ထဲမှာမျောလင့်တောင်းတနေပါတယ်။မမျောလင့်ပဲဘယ်လိုဟာမို့ကြုံမလဲဆိုလို့ရှင်တော့အဝေးတနေရာထွက်ရမယ်အကြောင်းတွေကိုအခုဒီချိန်မှာမမျောလင့်ပဲစဉ်းစားရတာမျိုးလုပ်ချင်ကြိုက်နေတာမျိုးတွေတင်းလာတင်းငွေသားသမီးတွေဖြစ်ပေါ်နေရတတ်ပါတယ်။တင်းငွေသားသမီးများစိတ်ကြည်စရာနေတဲ့ကတော့အကြီးကဲလို့နေရာမျိုးတနေရာကနေပြီးတော့ကိုယ့်ရဲ့ဘဝမှာအောင်မြင်အောင်လုပ်ဖို့အတွက်ကိုပဲစိတ်ညစ်နေရတာမျိုးတွေဖြစ်ပေါ်နေရတတ်ပါတယ်။ငယ်ဝယ်တဲ့သူများဘုရားတော့အချီချင်းမြတ်တာနဲ့ပတ်သက်ပြီးနှမျိုးနှစားအတွက်ကိုစိတ်ညစ်ရတယ်။ဟိုဘက်ကလည်းကောင်းတယ်ဒီဘက်ကလည်းကောင်းတယ်။အဲ့ဒီအတွက်ကြောင့်စိတ်ညစ်ရတယ်။လုပ်ငန်းတစ်ခုအတွက်ကိုဒီလောက်ကလည်းကောင်းတယ်ဒီဘက်လောက်ကလည်းကောင်းတယ်။အဲ့ဒီအတွက်ကြောင့်ကိုယ်မှာစိတ်ညစ်ရတာမျိုးဖြစ်တတ်တယ်။ရွေးချယ်ရခက်တဲ့အတွက်ကြောင့်စိတ်ညစ်ရတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်ပါတယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုယ့်ရဲ့မိသားစုတွေအားလုံးတစ်ပွဲတစ်ပြားစီဖြစ်တဲ့အပြင်ကိုစီပွားရေးနဲ့ပတ်သက်လို့ရှင်လဲအပူပေါ်အပူစင့်စိတ်ညစ်စရာတွေကြုံရတဲ့အတွက်ကြောင့်ဒီကာလအတွင်းမှာတင်းငွေသားသမီးတွေအိမ်ကောင်ရေးလဲအဆင်မပြေစီပွားရေးလဲကမောက်ကမဖြစ်လူတွေနဲ့ပတ်သက်လို့ရှင်လဲစီစီလုံးလုံးကျဉ်းကျဉ်းနာနာမရှိဘဲနဲ့အဲ့လိုအဖြစ်မျိုးတွေကြောင့်ဒါအိမ်ကောင်ရေးမှာပို့ပြီးတော့စိတ်တော့ကရောက်စရာတွေဖြစ်တတ်ပါတယ်အဲ့တော့ဒီဝါသနာပါလို့ထီတို့ကျင်တဲ့တနင်္ဂနွေသားသမီးတွေကတော့ထိုင်ကုန်တွေရဲ့အောက်မှာတစ်ချက်ကလေးငဲ့ကြည့်လိုက်ပါကုန်းကြည့်လိုက်ပါအဲ့နေရာမှာမိတ်ဆွေတို့အချိုးရှိသောကဏ္ဍအချိုးပေးသောကဏ္ဍတစ်ခုခုမြင်ရတွေ့ရပါလိမ့်မယ်ယန္တာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ကြေရရာအနေနဲ့ကတော့မြမသောတာဝါတိုင်းကြီးတွေကိုကြည့်ပြီးတော့လက်ညှိုးငေါငေါထိုးပြီးတော့ဆဲဆူလိုက်ပါအဲ့ဒါလို့ဆဲဆူလိုက်တာနဲ့ကိုယ့်ရဲ့ကံတွေအားလုံးကောင်းသွားပါလိမ့်မယ်နော်အဲ့ဒီတာဝါတိုင်းဆဲပုံဆဲနေအကြောင်းကိုနောက်တစ်နေ့ကျရင်ကျွန်တော်တင်ပေးမယ်တာဝါတိုင်းကိုကြည့်ပြီးဆဲရင်ငွေကြီးကိစ္စအကြက်တဲကြုံတာငွေကြီးတွေသူများကိုပေးနိုင်ပေးရမယ်ကိစ္စချက်ချင်းတောင်းတာနောက်ပြီးတော့ငွေကြီးနဲ့ပတ်သက်လို့ရှင်ရင်ဘလို့ခက်ခဲပဲကြုံကြုံပြေလေအောင်လုပ်တဲ့နီးပေါ့နော်အဲ့ဒီနီးကလည်းအဲ့တာဝါတိုင်းကိုကြည့်ပြီးဆဲတဲ့နီးရှိပါတယ်အဲ့တော့ဒါကတွေ့ကြရပေါက်ပန်းစေးကိုပြောတာမဟုတ်ပါဘူးအဲ့ဒီကျွန်တော်တို့သုံးနေတဲ့နီးတွေထဲမှာတဘာဝရရတွေရှိပါတယ်ကျွန်တော်ပြေးတာတဘာဝရရတွေပဲဖြစ်ပါတယ်နော်အဲ့တော့အဲ့လိုမျိုးလုံးလိုက်မယ်ဆိုလို့ရှိရင်တင်းငွေသားသမီးတွေဒီကာလအတွင်းမှာကံကောင်းသွားပါလိမ့်မယ်လက်ရှိတင်းလာသားသမီးတွေရဲ့ရင်ထဲမှာဆုံးဖြတ်ရန်ကြက်တဲ့နှစ်ခုနဲ့ရေဆိုင်ရတတ်တဲ့ဘလို့လို့ရင်ကောင်းမလဲဘာလို့ရင်ကောင်းမလဲဆိုပြီးတော့ကိုယ့်ရဲ့ကောင်းထဲမှာ
ဘလို့မှအကြံဉာဏ်မပေါ်တော့စိတ်ညစ်စရာပူပင်တော့ကနှစ်မျိုးကိုအခုစဉ်းစားတွေးတော့နေတယ်မျောလဲတောင်းတရည်မှန်းချက်တင်းလာသားသမီးတွေခရီးသွားမယ်ခရီးတစ်ခုမဖြစ်မနေထွက်ချက်ဖွဲ့ရမယ်ပတ်စံတွေပြန်ပြရအောင်လုပ်မယ်အကျွေးတွေရအောင်တောင်းမယ်အဲ့တော့ကိုယ့်ရဲ့ရည်ရွယ်ချက်ရည်မှန်းချက်တွေအထမြောက်အောင်မြင်အောင်လုပ်မယ်ဆိုတော့တွေးတွေကိုမျောလဲတောင်းတနေပါတယ်မမျောလဲမဲ့ဘလို့ဟာမို့ကြုံမလဲဆိုလို့ရှင်တော့ဆုံးဖြတ်ရန်အကျက်တဲတွေနဲ့ပတ်သက်ပြီးကောင်းမှုကောင်းချုပ်စိတ်ညစ်စရာတွေကြုံတွေ့ရတဲ့ဘလို့မှမဖြစ်ရှင်းနိုင်သောကိစ္စမျိုးတွေကိုစဉ်းစားရင်စဉ်းစားရင်းနဲ့ကောင်းရှုပ်အချိန်ကုန်တာမျိုးတွေကြုံတွေ့ရတတ်ပါတယ်ဆရာရဲ့ယာရုတို့ဖြေထားတဲ့အခြေအနေလေးပြခြင်းနဲ့ဗေဒမေးဗေဒမေးတဲ့ခါမှာနေ့လယ်7နာရီနဲ့ညနေ3နာရီခွင်ကိုဖုံးဆက်ပြီးမေးလို့ရပါတယ်နော်ဒီတိုင်းတော့မဟုတ်စေတနာပါရင်ဟောမယ်မပါရင်မဟုတ်ကဲစိတ်ညစ်စရာအနေနဲ့ကတော့ချစ်ချင်းမေတ္တာနှလုံးသားရည်ရည်နဲ့ပတ်သက်ပြီးစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်မိမိနှလုံးသားမိမိရစ်ဆက်စွာသတိပြခြင်းဆိုတော့နောက်ဆုံးမယ်ဆိုတော့အဖြစ်မျိုးမလုံးသိတဲ့ချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးစိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့တနင်္လာသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှင်တော့စူဆောင်းသမျှကြံစည်သမျှအထမမြောက်ပဲတိလွဲလွဲတဲ့ကိစ္စတွေကြောင့်ပဲကိုယ်မှာစိတ်ညစ်ရတာမျိုးဖြစ်တတ်တယ်ပညာရေးနဲ့ပတ်သက်ပြီးအဝေးတနေရာကအချဉ်ညာကောင်းအထောက်ပံ့ကောင်းအဝေးတနေရာမှအကြောင်းပြုပြီးတော့အောင်မြင်မှုရရှိပါလိမ့်မယ်ဗျအိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့ဘာသာရေးလုပ်တဲ့သူတဦးတယောက်ရဲ့ကုညီမစားမှုကြောင့်အိမ်အောင်ရေးမှာအဆင်ပြေမယ်ပါရမှုတွေကျုံမယ်အဲ့တော့တဦးနဲ့တဦးကတော့အရင်လိုပဲခက်ဆိတ်ဆိတ်လေးဖြစ်နေဦးမယ်လို့ပြထားပါဗျ။ကဲစပြီဇလန်းကတော့လမ်းကြီးဆက်ဖြတ်ပေါင်းတယ်။အဲ့ဒါကြောင့်နေကင်းပဲပေးရင်ဟောမပေးကြတာ။လမ်းနဲ့ပြီးတော့ကားတွေကသွားတယ်၊ဆူညံနေတာပဲ။အရန်អော်ရတယ်၊အရန်ပြောရတယ်၊ကို့အတန်ကိုအားမရဘူးပေါ့နော်။ကဲဒီဝါအပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ကိုအလိုချင်ဆုံးကိုအကြိုက်ဆုံးဆိုင်ကယ်ပဲဖြစ်ဖြစ်ကားပဲဖြစ်ဖြစ်အဲ့ဒီကိုစီးခြင်းနဲ့ကားကိုလိုချင်တဲ့ကားရဲ့နံပါတ်ကလေးလက်တလို့တွေ့တဲ့နံပါတ်ကလေးကိုအကြောင်းပြုပြီးတော့အကန့်ဆန်းကြည့်ပါအဲ့ဒီနံပါတ်ကလေးကကိုကိုကောင်းသောအကျိုးခံစားခွင့်ပြုသွားပါလိမ့်မယ်ကဲညနာတွေပြော်ပြီးကောင်းကျိုးချမ်းသာရရှိဖို့ရေရရာအနေနဲ့ကတော့မိခင်ဖခင်နဲ့အသက်ကြီးတဲ့သူတူတယောက်ကိုအနှွေးတယ်တော်၎င်းခေါင်းစုပ်တော်၎င်းခြေအိပ်တော်၎င်းအဲ့ဒါလိုဟာမို့တခုခုလက်အိပ်တော်၎င်းအဲ့ဒါမို့တခုခုကိုတူတန်းပေးကမ်းခြင်းအပြင်ကို့အတွက်ညှန့်ခတ်တွေအားလုံးပြေပြောက်ပြီးကောင်းကျိုးချမ်းသာအပြားပြားရရှိပါလိမ့်မယ်လေဗျာအခုဆက်လက်ပြီးအင်္ဂါသားသမီးများအတွက်တပတ်တာကံကြမ္မာအင်္ဂါသားသမီးတွေရဲ့ရင်ထဲမှာအလုတ်လုံဖို့ဝေကြီးနဲ့ပတ်သက်တဲ့ကိစ္စတွေကိုအခုကိုယ့်ရဲ့လုပ်ငန်းတွေကိုထည့်လိုက်ရင်ကောင်းမလားလက်ဝဲရတနာပစ္စည်းတွေအဝယ်စားတွေအဲ့ဒါလိုဟာမျိုးနဲ့ပတ်သက်ပြီးလှပအောင်ခံကြအောင်လုပ်ရင်ကောင်းမလားဆိုပြီးတော့အခုရင်ထဲမှာစဉ်းစားတွေးတောနေတယ်။ပြောလဲတောင်းတရည်မှန်းချက်ကကိုယ့်ကိုဒုက္ခပေးတဲ့လူအပြစ်ပြောတဲ့လူနဲ့မစုံညီမှုမကြုံညီမှုအဲ့ဒီလူကြီးမြန်မြန်ကိစ္စတုံးပါစေဆိုပြီးတော့ကိုယ့်ရဲ့ရင်ထဲမှာပြောလဲတောင်းတနေပါတယ်။သူသေးမအေးမလေးအဲ့ဒီအတွက်ပဲကိုယ်မှာကြက်ကြက်နာနာဆူတောင်းမိတာမျိုးဖြစ်တတ်တယ်ဒီလိုအချိန်ကမျိုးတည်းမှာခက်ခက်မြင့်မြင့်အောင်လန်းနေများတွေ့ရင်အဲ့ဒီလူကြီးကိုဘလောက်ပေးရပေးရလှုပ်ပလိုက်ခြင်းနဲ့ဆိုတော့စိတ်ဆန္ဒတွေကိုယ့်ရဲ့ရင်ထဲမှာမျောလင်းတောင်းတနေတတ်တယ်လှုပ်ပလိုက်လေကြိုင်ပလိုက်ပေါ့ကဲမမျောလင်းမဲ့ဘလို့အမိုးကြုံမလဲဆိုလို့ရှင်တော့ကိုယ့်ရဲ့ဘဝမှာအောင်မြင်မှုကြီးကြီးမားမားခံခံနာနာဆိုတော့ဘဝမှာခံနာမှုကြွယ်ဝမှုပိုင်ဆိုင်မှုပီတိဖြစ်စရာတွေကြုံတွေ့ရပါလိမ့်မယ်လေဗျာကဲစိတ်ညစ်စရာအနေနဲ့အင်္ဂါသားသမီးများအဝေးတနေရာသွားဖို့ကိုပဲကိုယ့်ရဲ့ရင်ထဲမှာစဉ်းစားတွေးတော့စိတ်ညစ်နေရတတ်ပါတယ်ပါတယ်အဲ့တော့ကြက်ကြက်နာနာလှုပ်ပါအရာအားလုံးကိုကြောခိုင်းသိရင်ခိုင်းပါလို့အကြံပေးကြပါတယ်ငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကံစားတာမှာဆိုလို့ရှင်တော့ကိုယ့်ကိုဒုက္ခပေးတဲ့လူကိုကြက်စားခြေခွင့်ရတာမျိုးကြုံတွေ့ရပါလိမ့်မယ်ဒေါသထွက်စရာတွေတော့ကြုံတွေ့ရတတ်တယ်ကိုယ့်ရဲ့အောင်မြင်မှုကိုပိတ်ပင်တားဆီးပိတ်ဆို့တဲ့အတွက်ကြောင့်စိတ်ညစ်ရတာမျိုးတွေတော့ကြုံတွေ့ရတတ်ပါတယ်အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့အင်္ဂါသားသမီးများတဦးနဲ့တဦးဒေါသထွက်တာခိုက်ရန်ဒေါသဖြစ်တာအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒီကာလအတွင်းမှာခွေးနဲ့ကြောင်ကိုပေးစားထားသလိုမျိုးဖြစ်တတ်ပါတယ်အဲ့တော့မတည့်ဘူးပေါ့ဗျာအဆင်မပြေဘူးပေါ့အဲ့လိုမျိုးတွေဖြစ်တတ်ပါတယ်ဘယ်တော့ပြေလဲမလဲဆိုတော့ရှင်လင်မယားပဲဗျာတစ်သက်လုံးပြေလဲမှာမဟုတ်တော့ဘူးဘယူကင်းတော့တော့ချစ်လိုက်ကြတာအမလေးဇွန်းွယ်ရင်တော့လုံးနေတဲ့အခုများကြတော့နော်
ောင်မလေးလေးအခုညကျတော့အဲ့ဓာတွေဘယ်နေရာရှာမှန်းတော့မသိတော့ဘူးเนาะအဲ့လိုအဖြစ်မျိုးတွေကြုံတွေ့ရတတ်တယ်အဲ့ဓာကဒီကာလအတွင်းမှာအင်္ဂါသားသမီးတွေမှာပို့ပြီးတော့အဖြစ်များတတ်ပါတယ်ဗျကဲအင်္ဂါသားသမီးတွေအရင်တော့ကတော့ဇွန်းွယ်ရင်တော့လုံးနေတဲ့ခမင်းစားရင်တော့သူနဲ့ကိုယ်နဲ့မျက်နှာချင်းဆိုင်စားတာဇွန်းဟင်းတို့ဇွန်းလေးခတ်လိုက်တာဇွန်းလေးကဒီလိုပွေသွားတာအဲ့လိုဇွန်းကိုဒီလိုခတ်လိုက်လို့လက်ကလေးမြှောက်လိုက်တာအဲ့ဒီကြားထဲမှာသူနဲ့ကိုယ်နဲ့ကွယ်သွားရင်တော့မှလုံးနေတဲ့အဲ့လိုကွယ်တာတော့မခံနိုင်ဘူးတဲ့အခုအဲ့ဓာတွေဘယ်မှာသွားရှာမှမသိတော့အဲ့လိုဖြစ်မျိုးတွေကြုံတွေ့ရတတ်တဲ့သူညာကြောင့်ပြောရမယ်ဆိုရင်တော့မင်းရေရှက်ရေပေါ့ဗျာကဲထီဝါသနာပါလို့ထီထိုးခြင်းနဲ့အင်္ဂါသားသမီးတွေကလင်းငယ်နေတဲ့ဖင်ကမင်းနဲ့မိမတယောက်ကနာမည်ကိုအတိတ်ကောက်လိုက်ပါမိတ်ဆွေအတွက်အကျိုးပေးသောကနန်းဖြစ်သွားပါလိမ့်မယ်နော်ကျွန်တော်တို့အမျိုးနဲ့မှရှိတာဆိုတော့ရှိတယ်ဗျနောက်နေ့ကျမှကျွန်တော်အဲ့ဒီသူ့ရဲ့နာမည်ကိုရေးပေးမယ်နော်ကဲညနေနေ့ပြေပြောပြီးကောင်းကျိုးချမ်းသာရရှိဖို့ရတရားအနေနဲ့ကတော့ငါးခုနှစ်ကောင်လွတ်ချင်းအားဖြင့်အင်္ဂါသားသမီးတွေဒီကာလအတွင်းမှာညံ့ခက်တွေအားလုံးပြေပြောပြီးစီးပွားလက်လာပါတိုးတက်ကံကောင်းပါလိမ့်မယ်လေဗျာပါလမ်းမလေးရှားသွားဖို့လှုပ်ထားပါတယ်။အုံမခွက်နှစ်ခုတီးပါ။ကိုသွားကျင်တော့အရက်ကိုမြင်မြန်ရောက်ပါလိမ့်မယ်နော်။ကဲဗုဒ္ဓဘုရားသမီးတွေရဲ့ယင်ထဲမှာစိန်ခန်းပစ္စည်းတွေနဲ့အထက်တန်းကြကြနေထိုင်ဖို့အတွက်ကိုပဲအခုယင်ထဲမှာဆဲစားတာဆူအားခဲနေတာမျိုးတွေတွေးနေတတ်တယ်။ညှော်လင်းတောင်းတရည်မှန်းချက်အနောက်ရှက်ကင်းပါစေ။အနောက်ရှက်နဲ့ပတ်သက်ပြီးဘယ်တော့မှမကြုံတွေ့ရပါစေနဲ့ဆိုပြီးတော့ညှော်လင်းတောင်းတနေတယ်။ဒီကိစ္စနဲ့ပတ်သက်တာစာချုပ်စာတမ်းစာရွက်စာတမ်းနဲ့ပတ်သက်တဲ့ကိစ္စတွေလည်းအစဉ်ပြေဖို့ကိုမျှော်လင့်တောင်းတနေပါတယ်မမျှော်လင့်ပဲဗုဒ္ဓဘုရားသမီးများဘလို့ကြုံမလဲဆိုလို့ရှိရင်တော့ကိုယ့်ရဲ့မိကောင်းဆွေကောင်းတွေအကြံဉာဏ်ပေးတဲ့အတွက်အဲ့ဒီအတိုင်းပဲဉာဏ်ရည်ပွင့်ပြီးလိုက်လှုပ်ရတာမျိုးတွေကြုံတွေ့ရမယ်အဲ့ဒီကနေအောင်မြင်မှုရပါလိမ့်မယ်တဲ့ဗျာဘာလဲဟာသိတယ်ဆရာစိတ်ညစ်စရာအနေနဲ့ကတော့အဝေးတနေရာကအဆက်တွေကောင်းရခြင်းရပင်မဲ့လဲကို့မှာလှုပ်လို့မရတဲ့အပြင်မျိုးတွေကြောင့်စိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့ဗုဒ္ဓဘုရားသားသမီးတို့ကတော့ကိုယ့်ရဲ့ဘဝတသက်တာရင်ခုန်ခဲ့သောရည်ရွယ်ထားသောချစ်သူအတွက်ကိုပဲကို့မှာစိတ်သောကရောက်ရတာမျိုးဖြစ်တတ်ပါတယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ဘဝနှောင်ရေးအတွက်မသေးကြမရေရာစံတော်ဝါးတွေဖြတ်တန်းရတဲ့အတွက်ကြောင့်စိတ်လဲပင်ပန်းတဲ့လူလဲပင်ပန်းတဲ့တေးကြရေရာသောနေရာလေးမှာကြကြနနပူပင်ကင်းမဲ့စွာနေထိုင်ရက်တည်ခြင်းနဲ့အဲ့ဒီအတွက်ကြောင့်စိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။ထီဝါသနာပါလို့ထီထိုးခြင်းသောမိတ်ဆွေများအနေနဲ့ကတော့မိသားစုလိုက်ခရီးသွားတဲ့သူတွေအဝေးတနေရာထွက်သွားတဲ့သူတွေရဲ့အိမ်နံပါတ်ကိုအကြောင်းပြုပြီးကံကောင်းပါလိမ့်မယ်တဲ့ဗျာညနာရီပြည်ပြပြီးကောင်းကျိုးချမ်းသာရရှိဖို့ကတော့ပန်းသည်ကိုယ်တိုင်စားမယ်ပန်းသည်ဖျားမှလူမယ်ပန်းသည်ကလေးတွေကိုလက်ဆောင်ပေးမယ်ပန်းသည်တကြီးဝယ်တွေကိုလက်ဆောင်ပေးမယ်ပန်းသည်ကြိုက်တာလို့အဲ့လိုလုံးလိုက်တာနဲ့ကိုယ့်ရဲ့ကံဒီကောင်းသွားမယ်အခြေအနေကတော့တော်တော်ကောင်းတယ်လမ်းကြိတ်ဆက်တွေပြတ်ဟာငါရှိမှကန့်လိုက်လမ်းကြိတ်ဆက်ကဘာမှပြောလို့လည်းမရဘူးသူတို့လမ်းဆိုတော့เนาะကဲအဲ့တော့ကျွန်တော်တို့သမီးသားစကားပြောသလိုနှစ်ကိုကြားလေးတိုးတိုးလေးဟောမယ်အရှိမာတော့ပွက်လောညံနေတဲ့လမ်းကြိတ်ဆက်ကနော်အဲ့တော့ဗုဒ္ဓဘုရားသမီးတွေပန်းသီးကိုအကြောင်းပြုပြီးတော့ကံကောင်းပါလိမ့်မယ်နော်ဒီရင်ဟောတာလမ်းမိုင်းမကပ်ဘူးဗျာကဲဇာသာပတိသားသမီးတွေဇာသာပတိသားသမီးတွေရဲ့ယင်ထဲမှာလူနေမှုအစဉ်တန်းမြင်မအောင်စူးစားဖို့ကိစ္စတွေကိုအခုယင်ထဲမှာစဉ်းစားတွေးတောနေတယ်ပစံနေစုဆောင်မှုကိစ္စဥစ္စာပစ္စည်းမကုန်သင့်တာမကုန်အောင်လုပ်ဖို့ကိစ္စတွေကိုစဉ်းစားတွေးတော့နေတယ်ညှော်လင်းတောင်းတရည်မှန်းချက်တလောကလုံးကအံဟောသွားလောက်အောင်စူးစမ်းပြခြင်းနဲ့အဲ့လိုမျိုးညှော်လင်းတောင်းတတဲ့အပြင်ကိုဝိဇ္ဇာတွေသူတော်စင်တွေဒီချိန်မှာငါ့ကိုကူညီမဆားလိုက်ရင်တော့အရန်ကောင်းမှာပဲဆိုပြီးတော့ညှော်လင်းတောင်းတနေပါတယ်မညှော်လင်းမဲ့ဘယ်လိုအားကိုကြုံမလဲဆိုလို့ရှင်တော့မိသားစုမိသားစုတိုင်းပါရချမ်းပြည့်ပဲပျော်ရွှင်စရာကောင်းသောမိသားစုတွေဖြစ်ပြီးတော့ငွေကြေးနဲ့ပတ်သက်ပြီးမပူမပင်မတောင်းမတပဲသုံးလေဝင်လေပါပဲတဲ့ဗျာဇာတာပိသားသမီးများစိတ်ညစ်စရာအနေနဲ့ကတော့အားလုံးကိုချစ်ခင်တယ်သိမြအောင်လည်းနေခြင်းတယ်
ဒါပေမဲ့ကိုယ့်ရဲ့မေတ္တာစေတနာကိုတစ်ဖက်လူကနားမလဲတဲ့အတွက်ကြောင့်စိတ်ညစ်ရတာမျိုးတွေဖြစ်တတ်တယ်ချစ်လက်စနဲ့ဆက်ပြီးတော့ချစ်လိုက်ပါမုံမဲ့အကြောင်းတွေငါပြောပါနဲ့မုံမဲ့တရားတွေလည်းမဟောပါနဲ့မုံနဲ့စကားလုံးဝမထွက်ပါနဲ့လို့အကျံပေးခြင်းပါတယ်အဲ့တော့ကိုယ့်ရဲ့မေတ္တာစေမေတ္တာမှာတစ်ဖက်လူကနားမလဲဘူးကိုယ်ကသတိရနေတာကိုနားမလဲဘူးအဲ့ဒီအတွက်ကြောင့်စိတ်
တယ်ဗျာအိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့တဦးနဲ့တဦးဒေါသတန်ရန်လိုတန်အနေနဲ့ဆက်ဆံရတဲ့အတွက်ကြောင့်စိတ်သောကရောက်လာတာမျိုးဖြစ်ပေါ်တတ်ပါတယ်အဲ့တော့အိမ်အောင်ရေးအဆင်မပြေငါးခုနှစ်ကောင်တွတ်ပြီးတော့လိုရာဆူတောင်းလိုက်ပါချီဝါသနာပါလို့ထီထိုးခြင်းနဲ့ကြာသာပေးသားသမီးတွေကတော့ခยีထွက်မဲ့ကားခยีထွက်မဲ့ဆိုင်ကယ်အဲ့ဒီနံပါတ်ကိုအတိတ်ကောက်ချင်းအားဖြင့်ကို့အတွက်အကျိုးပေးသောကဏ္ဍတစ်ခုဆက်သွားပါလိမ့်မယ်အဲ့တော့နိုင်ငံခြားခยีဆိုလဲနိုင်ငံခြားခยีထွက်မဲ့နံပါတ်ပေါ့နော်လေရင်နံပါတ်ပေါ့သင်းမောထွက်မဲ့ဆိုလို့ရှိရင်အဲ့သင်းမောရဲ့နံပါတ်ပေါ့နော်အဲ့ဒါမျိုးအတိတ်နမိတ်ကောက်လိုက်ပါအဲ့ဒါဆိုလို့ရှိရင်မိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတွေဖြစ်သွားပါလိမ့်မယ်ညံတာတွေပြေပြောပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့မိမိအကြိုက်ဆုံးဟင်းလျာတမျိုးမျိုးကိုယဟန်တန်ကသီလရှိသူကလူတန်းချင်းအားဖြင့်ဆုံးကတ်ချင်းအားဖြင့်ဆုံးလို့ကြည့်လူတန်းချင်းအားဖြင့်ကိုယ့်အတွက်အញ្ញက်တွေအားလုံးအပြည့်ပြောက်ပြီးကောင်းကျိုးချမ်းသာရရှိကံကောင်းပါလိမ့်မယ်လေဗျာတောက်ကြသားသမီးတွေရဲ့ရင်ထဲမှာမိမိရဲ့ဘဝကံကြမ္မာတဖြည်းဖြည်းနဲ့ကောင်းသောပြောင်းလဲတိုးတက်ခြင်းဖြစ်ဖို့အတွက်ကိုပဲဒါစဉ်းစားတွေးတောနေတယ်ညှော်လင့်တောင်းတရည်မှန်းချက်ကတော့ငွေကြေးတွေနဲ့ပတ်သက်ပြီးပြရမယ်ကိစ္စရမယ်ကိစ္စတွေပြည်ပြည်လဲလဲပြင်းပြဆန်ဆန်ကောင်းကောင်းမွန်မွန်ဖြစ်ဖို့ကိုပဲမျှော်လင့်တောင်းတနေပါတယ်မမျှော်လင့်မဲ့ဘယ်လိုဟာမို့ကြုံမလဲဆိုလို့ရှင်တော့မေတ္တာစေမေတ္တာမှန်မဟုတ်တဲ့အကြောင်းကို့အပေါ်စေစနာမမှန်တဲ့အကြောင်းကို့အပေါ်ရုပ်မာတဲ့အကြောင်းတွေလဲပြင်းမှဆင်သွားသလိုဝင်းဝင်းကြီးဤရနင်းရချားရတာမျိုးတွေကြုံတွေ့ရပါလိမ့်မယ်အခုစိတ်ညစ်ဆရာအနေနဲ့စိတ်လေးစိတ်ဝင်နေကြုံတယ်လုံးသမားအမားတွေကြုံတယ်အဲ့ဒီအတွက်ကြောင့်စိတ်သောကရောက်လာတာမျိုးတွေဖြစ်ပေါ်တတ်ပါတယ်။တောက်ကြသားမီးငယ်ရတဲ့သူများဖို့ကတော့ဘဝနောင်ရေးအတွက်ကြီးပွားချမ်းသာအောင်မြင်ဖို့အဆစအရာရာတိုးတက်ပြောင်းလဲဖို့အတွက်ကိုပဲဒီကာလအတွင်းမှာလုံ့ဖို့ကင်ဖို့အတွက်စိတ်ညစ်နေရတတ်တယ်။အဲ့ဒီအတွက်ဘာမှစိတ်မညစ်ပါနဲ့ဒီကာလအတွင်းမှာကိုလုံ့သမျှကင်သမျှအားလုံးသည်အောင်မြင်ဖို့လို့နားလည်ပါအောင်မြင်မဲ့လမ်းစာတွေစတင်ပြီးတော့ကြုံဆုံတွေ့ကြုံရပါလိမ့်မယ်လေဗျာကဲအိမ်အောင်ရှင်တောက်ကြသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှင်တော့ကိုယ့်ကိုချုပ်ချယ်ခြင်းအပြစ်ပြောခြင်းတွေကြောင့်စိတ်တော့ကရောက်လာတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ထိုင်ကုန်ကြီးကြီးခန့်ခန့်ညာညာထိုင်ကုန်တွေရဲ့နောက်ကျောမှာရှာကြည့်လိုက်ပါအဲ့ဒီနားမှာမိတ်ဆွေတို့ရဲ့အကျိုးပေးသောကဏ္ဍတစ်ခုတွေ့ပါလိမ့်မယ်စအဲ့တလို့မိုးရဲ့စာအုပ်တွေနဲ့ရှာကြည့်လိုက်ပို့ပြီးတော့အစစ်ပြေးပါလိမ့်မယ်နော်ဟာဘာတွေဖြစ်တာမပြေးတဲ့ဟောနဲ့တပတ်စာဟောနေတယ်အဲ့ဒါကြီးကအစစ်မပြေးဘူးနော်ကဲဒါတော့ရောက်ပါပြီ။ညနာတွေပြီးပါပြီ။ကောင်းကျိုးချမ်းသာရရှိဖို့တောက်ကြသားသမီးတွေအသက်ကြီးတဲ့လူလမ်းမလျှောက်နိုင်တဲ့သူကိုသူတို့အတွက်အထောက်အကူပြုမဲ့တောင်းပွေး free chair နောက်ပြီးလက်ကင်တုပ်အဲ့လိုဟာမျိုးတစ်ခုကိုလူတန်းချင်းအားဖြင့်ကိုယ့်ရဲ့ငန်းကက်တွေအားလုံးပြည့်ပြောက်ကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာ။အခုဆက်လက်ပြီးတော့စနေသားသမီးများအတွက်တပတ်တာကန်ကြပါစနေသားသမီးတွေရဲ့ယင်ထဲမှာပူပင်တော့ကစိတ်ညစ်ဆရာနဲ့ပတ်သက်ပြီးနောက်ထပ်မကြုံတွေ့အောင်ငါဘယ်လိုလုပ်ရင်ကောင်းမလဲအစိုးဟုသမျှဒီဘဝဒီမြနဲ့ပဲအေးချမ်းကြီးပြီးငြိမ်းချမ်းခြင်းပြီးဆိုပြီးတော့အဲ့လိုကိစ္စတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေတယ်ပြောနေတောင်းတရည်မှန်းချက်စနေသားသမီးတွေကငယ်ရွယ်တဲ့သူတွေအတွက်နောင်ရေးအေးချမ်းဖို့ပညာရေးကောင်းဖို့အဲ့ဒါလိုကျမ်းမာရေးကောင်းဖို့ဝါသနာပါရတွေကိုပံ့ပိုးကူညီဖို့ကိုပဲမျှော်လင့်တောင်းတာနေပါတယ်မမျှော်လင့်မဲ့ဘယ်လိုအောင်ကြုံမလဲဆိုလို့ရှင်တော့သူ့တော့ထူးဆန်းတယ်ငယ်စဉ်တောင်ကြီးကလေးဘွားကတိုင်ဟောစဉ်ပြတဲ့သူတို့တွေနဲ့ပြန်လဲဆုံတွေ့ဖို့
အခုညီကောင်းတွေရရှိမှုပြီးနိုင်မှုတွေကိုပဲဒါမညှော်လင့်မဲ့ကြုံဆုံဖြစ်ပေါ်နေရတတ်တယ်။စိတ်ညစ်စရာအနေနဲ့ကတော့နဂါးမန်းတိအောင်အမောက်ထောင်ပြဖို့အတွက်လုံးတယ်မလုံးတယ်ကိုယ်မှစိတ်ညစ်နေရတတ်တယ်ရဲရဲလှုပ်ချ။ငယ်ရတဲ့သူများဖို့ကတော့မပြောပါတော့တော့စိတ်ညစ်စရာလေးတွေကြုံတွေ့ရတတ်ပါတယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ကံကောင်းပြီးရင်ကံကောင်းခြင်းဆိုတော့ခွင့်ရကောင်းတွေရရှိပါလိမ့်မယ်။စိတ်ညစ်စရာအနေနဲ့ကတော့ငွေချင်းကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရလိမ့်မယ်။ဒါပေမဲ့ကံကောင်းပါလိမ့်မယ်စိတ်မညစ်ပါနဲ့နော်။ဒီဝါသနာပါလို့ထီထိုးခြင်းနဲ့စနေသားသမီးတွေအရန်ဆော့တဲ့ကလေးငယ်ရွယ်သောကလေးတွေရှိရနေပြီးတော့နမိတ်စကားလေးနားစွန်ကြည့်လိုက်ပါသူတို့ပြောတဲ့စကားဒီကိုယ့်အတွက်အကောင်းသောအကြံဉာဏ်ဖြစ်ပါလိမ့်မယ်ကောင်းသောနမိတ်ဖြစ်ပါလိမ့်မယ်ဉာဏ်ဓာတ်တွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရေရရာနေနဲ့ကတော့ကနန်းရရင်လည်းရမရရင်လည်းငှက်ငှက်ရရင်လည်းရငှက်မရရင်လည်းငါအဲ့လိုဟာမျိုးတစ်ခုခု၁၁ကောင်၁၁မျိုးစသည်အားဖြင့်အဲ့လိုဟာမျိုးလွတ်ပေးလိုက်မယ်ဆိုလို့ရှင်တော့အញ្ញခက်တွေအားလုံးပြပြပြီးကောင်းကျိုးချမ်းသာရရှိပါလိမ့်မယ်တဗျာကဲကျွန်တော်ကြော်စင်ဟင်းအာဘာမိတ်ဆွေများအားလုံးချမ်းသာကိုစိတ်ညစ်ပါစေတက်တာကျွန်တော်တို့ရဲ့မင်းတိန်ကချန်နယ်ကနေတက်တယ်ကျွန်တော်တို့မင်းတိန်ကချန်နယ်ကိုဆက်ပြီးတော့ကျွန်တော်တို့ရဲ့မင်းတိန်ကချန်နယ်ဆိုရင်ဒီဟောင်းတွေကိုပူဇော်ပြီးပြဆက်ပေးနေတဲ့ချန်နယ်ဖြစ်တယ်ဗျာဒါကြောင့်မို့ကျွန်တော်ရဲ့ချန်နယ်ကိုအောင်ရင်းများဟောကားများအမြဲတမ်းဆင်နွှဲရင်းအတွက်လည်းမိန်းကလေးအောင်လေးကိုတော်ဝင်လေးမြင်အောင်ဆက်လုပ်ပြီးပြီးလို့ဒီနေ့ဆက်လုပ်ပါမယ်။ဟောခင်ဗျာကျေးဇူးများကြီးတင်ပါတယ်။ဘာမှဒုတိယတရားတရားဒီကိသုံးရင်းများအောင်ဘုရားယန္တာတရားယန္တာသံဃာယန္တာယန္တာမြေသုံးပါးကိုဘုယုတိလေးများလက်ဆောင်မိုးရေရှိခိုးပူဇော်ပူမြန်မန်ရှောက်တော့ပါ၏ရှင်များ။ရောရောရောကြွားကြောင်ပဲလေးပါကသုံးပါရပိစ်ပါယံမြုံငါဘောပဲတရားလေးပါပဲသာတရား၅ပါးတို့မှာခါခါတိုင်းကြီးလုံးချင်းနေဖြစ်၍မရေယာဘူရေယာနိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုရပါလို့ရောက်ပါလို့ရှင်မယာအာမဏိဣတိဒန္ဒီနတဟပိသသီလဓမ္မယသာမိနုကံကရဝါသီလနိဌာမိဗန္ဒီဒုတိယမိအာမဏိဣတိဒန္ဒီနတဟပိသသီလဓမ္မယသာမိနုကံကရဝါသီလနိဌာမိဗန္ဒီတတိယမိအာမဏိဣတိဒန္ဒီနတဟပိသသီလဓမ္မယသာမိနုကံကရဝါသီလနိဒာမိဗန္ဒီအာမဗန္ဒီပါရှင်မယာနမောသဗ္ဗဂဝါတော်ဓါရောသမန္တမုဒ္ဒတနမောသဗ္ဗဂဝါတော်ဓါရောသမန္တမုဒ္ဒတနမောသဗ္ဗဂဝါတော်ဓါရောသမန္တမုဒ္ဒတဗုဒ္ဓရဏံကိသာမိဓမ္မရဏံကိသာမိသံဃရဏံကိသာမိဒုတိယမိဗုဒ္ဓရဏံကိသာမိဒုတိယမိဓမ္မရဏံကိသာမိဒုတိယမိသံဃရဏံကိသာမိတတိယမိဗုဒ္ဓရဏံကိသာမိတတိယမိဓမ္မရဏံကိသာမိတတိယမိသံဃရဏံကိသာမိအာမဗန္ဒီပါရှင်မယာဘာနာရီဘာတာဝေယမိတေခါရဏသမารိယာမိယာရိနာဒါနာဝေယမိတေခါရဏသမารိယာမိကမေတုမိသာသာရာဝေယမိတေခါရဏသမารိယာမိမှုသာဝါရာဝေယမိတေခါရဏသမารိယာမိဒီရာမေရာမေသာဗမတထာနာဝေယမိတေခါရဏသမารိယာမိအာမဝါရိပါရှင်မယာယေတိဝိသောဘဂဝါရံသမသမုဒ္ဓဝေဇာသနသမနောတိကရောလောကဝိဓုနုသောဂုဇာဓမ္မသာရိသတ္တဒီဝဘလောဇာနေဗုဒ္ဓဘဂဝါဘခသောဘဂဝါသံဃောတန်လေးဒီကောဘာနိကောဣပရိကောအစ္စရံဝေဇာဝိညာဉ်ဟိတဝိဗ္ဗံသောဘဂဝါသောသောကသံဃောဥစ္စဝိဗ္ဗံသောဘဂဝါသောသောကသံဃောညာဝိဗ္ဗံသောဘဂဝါသောသောကသံဃောသမိတိဝိဗ္ဗံသောဘဂဝါသောသောကသံဃောဘာဝိယောဘာဝိယောတကိဏယောဇလိကဏယောလောကံညာကိတံလောကသာတိသမုဒေထဝိသင်္သာရောအတင်းသာသာတကိပိသသာသာကာသာနိနမမိပြသမဟံအဘဂံဝါလိကာခင်းငါအနန္တနိဗုဒ္ဓစိနာဒေတံဓမ္မသတင်္သာအာရိဏနမမံနမဂရဏုဘာဝိနာဟိတောသဝေဥပတဝိအနိကအနာယာမိဝနတံနုအသေးသောသမုဒေထဝိသင်္သာရောအတင်းသာသာတကိပိသသာသာသာနိနမမိပြသမဟံအဘဂံဝါလိကာခင်းငါအနန္တနိဗုဒ္ဓစိနာဒေတံဓမ္မသတင်္သာအာရိဏနမမံနမဂရဏုဘာဝိနာဟိတောသဗ္ဗေဥပတဝိအနိကအနာယာမိဝနတံနိအာသေသောဒီဝါရမီအရိသောဏိမဝတိဇာတိမန္တရတော်ခရိယောပါတိဇာယိတပိပြမနာဝထာသဘောမောရတေဝရောပိသေသဒါတာယိအနိစသမဏေဘုဒ္ဓဝနာမိအာသရံမေတ္တနာတစ္ဆဝဇေနာသုတိမြောင်းသဗ္ဗရာဒီဝါရမီအရိသောဏိမဝတိဇာတိမန္တရတော်ခရိယောပါတိဇာယိတပိပြမနာအထာသဘောမောရတေဝရောပိသေသဒါတာယိအနိစသမဏေဘုဒ္ဓဝနာမိအာသရံဣတိနာတစ္ဆဝဇေနာသုတိမြောင်းသဗ္ဗရာဒီဘာရဝိအရိသောဏိမဝတိဇာတိမန္တရတော်ခရိယောပါတိဇာယိတပိယမနောအထသဘမောရတေဝရဝိသေသဒါတာယိအနိသသမဏဗုဒ္ဓဝနမိအာသရံမေတ္တနာတရားဝဇေနာသုမေဟောနိသဗ္ဗရာဒီဘာရဝိအရိသောဏိမဝတိဇာတိမန္တရတော်ခရိယောပါတိဇာယိတပိယမနော
อัธสะวะโมระเถมโมระวิเทศะทาทายะนิสาระมะนะโพธะวนามิอาสระเอเดนะสะวะเถนะตุติเมหุตะปะนะสักขุมาสระมาสิงโนตะเมญุตะมะธามิโกบะลุเปโดบะละระโดวะระโดเถตุเมวะระสักขุมาสระมาสิงโนตะเมญุตะมะธามิโกบะลุเปโดบะละระโดวะระโดเถตุเมวะระ สักขุมาสระมาสิงโนตะเมญุตะมะธามิโกบะลุเปโดบะละระโดวะระโดเถตุเมวะระสักขุมาสระมาสิงโนตะเมญุตะมะธามิโกบะลุเปโดบะละระโดวะระโดเถตุเมวะระเตยะตะโกสิยะโนสีตะเปสยะสะนิสยะปิติสีตินะสยะนิรุสยะโยเตยะตะโกสิยะโนสีตะเปสยะสะนิสยะปิติสีตินะสยะนิรุสยะโยเตยะตะโกสิยะโนสีตะเปสยะสะนิสยะปิติสีตินะสยะนิรุสยะโยเตยะตะโกสิยะโนสีตะเปสยะสะนิสยะปิติสีตินะสยะนิรุสยะโยอะมะอะระสิยะ นะมะนะสะกะวะริตุอะระกิสันตุเทวะทะธรรมมุนีนะสะทาตุนันตุตะกะมะอุกะตะธัมมะทะวะนะกาโลอะยัมปะทะนะธัมมะทะวะนะกาโลอะยัมปะทะนะธัมมะทะวะนะกาโลอะยัมปะทะนะนะโมทะสะปะกะวะโรธาโรธัมมะทะมุทัตตะเมตุปะเสยโยอะระมะนะปะเสยโยอะทิกิริปะเสยโยอะนันตะปะเสยโยธัมมะนะปะเสยโยตาสะระปะเสยโยอะยัมปะนะปะเสยโยเสยะปะเสยโยอุปะทิยะปะเสยโยปุญญะนะปะเสยโยเมสาสะระปะเสยโยอะเทวะนะปะเสยโยกัมมะปะเสยโยวิสาระปะเสยโย เป็นสาธารณะปิเสยโยอะเทวนะปิเสยโยกัมมะปิเสยโยวิสาระปิเสยโยเอหิยะปิเสยโยฐานะปิเสยโยมัคคะปิเสยโยสมาวะนะปิเสยโยวิภาวะนะปิเสยโยนาทิปิเสยโยนาทิปิเสยโยวิริยะปิเสยโยอะระปิเสยโยติเหตุปิเสยโยติเหตุปิเสยโยตะโมตุกาเนตะมะนะตะโมตานิสาริปาเนเหตุปิเสยินะปิเสยโยปารมณะปิเสยโยติวิภาวะนะสักขุวิญญาณะฐานุญาตะโมกานิสาระมาเนอะระมณะปิเสยินะปิเสยโย ธัตตานะตระวิญญาณธาตุญาณธัมมกานิสสะธัมมานะอารมณะปิสีนะปิเสยโย ตะเวธรรมมะนะวิญญาณธาตุญาณธัมมกานิสสะธัมมานะอารมณะปิสีนะปิเสยโยตะเวธรรมมะนะวิญญาณธาตุญาณธัมมกานิสสะธัมมานะอารมณะปิสีนะปิเสยโย ไสยาธิปิไสยาธรรมโลกานะธรรมานะธรรมโลกานิสสะรูปานะอธิปิวิเสยนะปิเสยโยวิปัตตาธิปิวิปัตตาตะโมโลกานะธรรมานะธรรมโลกานิสสะรูปานะอธิปิวิเสยนะปิเสยโย มโนธาตุธัมโมกาสะระมะมโนญาธาตุญาธัมโมกานิสสะระมาเนอะนันตะปิสีนะปิเสยโยมโนธาตุธัมโมกาสะระมะมโนญาธาตุญาธัมโมกานิสสะระมาเนอะนันตะปิสีนะปิเสยโย มโนธาตุธัมโมกาสะระมะมโนญาธาตุญาธัมโมกานิสสะระมาเนอะนันตะปิสีนะปิเสยโย มโนธาตุธัมโมกาสะระมะมโนญาธาตุญาธัมโมกานิสสะระมาเนอะนันตะปิสีนะปิเสยโยปุริมาปุริมากุฏฬาธัมมะวิสิมานะวิสิมานังกุฏฬาธัมมะเนอะนันตะปิสีนะปิเสยโยปุริมาปุริมากุฏฬาธัมมะวิสิมานะวิสิมานังภยากรธัมมะเนอะนันตะปิสีนะปิเสยโยปุริมาปุริมากุฏฬาธัมมะวิสิมานะวิสิมานังอากุฏฬาธัมมะเนอะนันตะปิสีนะปิเสยโย ปุริมาปุริมาภยากรธัมมะวิสิมานะวิสิมานะภยากรธัมมะเนอะนันตะปิสีนะปิเสยโยปุริมาปุริมาภยากรธัมมะวิสิมานะวิสิมานังกุฏฬาธัมมะเนอะนันตะปิสีนะปิเสยโย
ဣဒံဣဒံနမနံနန္ဒနာဣဓမ္မဝေဇ္ဇေနိသေကြောင့်ဣဒံဣဒံမာနံနန္ဒနာဣဓမ္မဝေဇ္ဇေနိသေကြောင့်သမဏနာပစ္စေယောတိသကုဝိညာဏဓာတုဓမ္မပါဒရမဝနောဓာတုယာဓမ္မပါဒိသမာနံသမဏပစ္စေနိသေကြောင့်မနောဓာတုဓမ္မပါဒရမဝနောညာဓာတုယာဓမ္မပါဒိသမာနံသမဏပစ္စေနိသေကြောင့်မနောဓာတုဓမ္မပါဒရမဝနောညာဓာတုယာဓမ္မပါဒိသမာနံသမဏပစ္စေနိသေကြောင့်မနောဓာတုဓမ္မပါဒရမောနောညာဓာတုယာဓမ္မပါဒရမောနောညာဓာတုယောမနောဓာတုဓမ္မပါဒရမောနောညာဓာတုယာဓမ္မပါဒရမောနောညာဓာတုယောမနောဓာတုဓမ္မပါဒရမောနောညာဓာတုယာဓမ္မပါဒရမောနောညာဓာတုယောမနောဓာတုဓမ္မပါဒရမောနောညာဓာတုယာဓမ္မပါဒရမောနောညာဓာတုယောမနောဓာတုဓမ္မပါဒရမောနောညာဓာတုယာဓမ္မပါဒရမောနောညာဓာတုယောမနောဓာတုဓမ္မပါဒရမောနောညာဓာတုယာဓမ္မပါဒရမောနောညာဓာတုယောမနောဓာတုဓမ္မပါဒရမောနောညာဓာတုယာဓမ္မပါဒရမောနောည
Gracias.